Siari, Vama Samuel Breda Zirota, a shillele, Mimukayadu Nau Tango, Tessa Pesamari. Namate, Says Mana. Says Managa, Paya letter, Tati Sia Ziri, Sikai Mutau, Yaswa Pia Shingo, a Mumu Suswagetu Piapari. Says Managa, Nebo Dago, Luemia, a tin remasibu, Jiwebi, Yanita, Luri Mia Dima, Paya Tano doing Winna Biro, Manaso, Luemia Tango La Dima. ပြာကြောင်းတော့ကပြတ်ထွက်လာရင်ပြုမှုနေထိုင်ခဲ့ပြီးအတော်တန်တာရိတ်ခါမှာတော့ရှန်ကောတမနိကိုဝင်ရှာရိပုံစံနိမိမိဝမ်းပိုင်မှာပြင်ဆက်ချီကတရားဟောနေတဲ့ဖျားရှင်ကိုတရားနာပရိသတ်ကြားမှာဆွဆွဲပါရီမြတ်ဗုဒ္ဓကမေတ္တာတရားနေတာနေတော်မူစဉ်နတ်သားလျောက်တို့ကကြောက်ရွံ့ပန်းစင်းပြီးစိတ်စွာနာရဲ့ကိုဝင်တို့ကိုကြိုက်ဖြတ်ကအမှန်ကိုဖော်ထုတ်ပေးခဲ့ပါရီအဲဒီခါမှာတော့တရားနာပရိသတ
ตัวบ้าปูจ้าก็พยายามเสียงติดต่อมีนาบัวก็ต้องสักเกเรชอบขึ้นมาตากินเว้ยมีมิวพี่ปารีจีวัจจันทร์ฉันต้องเรียนรู้ยังไงแต่จะทำมีนาพี่อาพี่ก็ชอบไปนับไปแต่มีรอฉันต้องเรียนรู้ท่าเกเรจังตาเราจีวัจจันทร์ฉันนึกชอบมาที่เกเรจังมิมิเทงเงยตัวจุโรมาที่เอาปอโชติลิซามุ่งพิวรุเรจังสาเรจังนี่เนี่ยพี่อาเสียงบอกฉันอยู่ท่าตัวพี่ปารีแต่นี่มาพี่อาเสียงจ้ารอมูจังแล้วก็ไปเป็นตาสีปารีพี่อาเสียงนู่นเองคิดแล้วก็น่าเสียพี่สี
ရှင်လန်လက်မြေမြခရသူငါးအောင်ကြောင့်ကိုတုတ်ပပုဒ်ကြားသိတဲ့အခါမြတ်စွာဘုရားစကားမှန်မှန်နေမိဆိုပြီးမူတာဝါရနဲ့ဆွဆွဲမဲလို့နှလုံးပိုက်ကဘောကနဆင်းရှိတဲ့ပြတ်သက်ထက်မှာနေခဲ့ပါတယ်။ဒါပေမဲ့ခုနှစ်ယောက်တဲ့နေမှာရှင်ဘုရင်ရဲ့မင်္ဂလာစီးတော်မြင်ရဲ့မြေဟီကတောင်းချနေတီကိုအကြောင်းပြုပြီးစီးတော်မြင်ကိုတားဆီးဖို့တတိလက်လုံးနဲ့ပြတ်သက်ထက်ကဆင်းသက်မိရကောင်လေကားချိန်မ
ကနေ့မြောင်းမီမြေမျိုးခရယာမေတုတ်ပဗုဒ္ဓကလည်းမြေမျိုးတိတ်ဆုံးခဲ့ခြင်းဖြစ်ပါသည်နံပါတ်3အရှင်ဒီဝါတတဒီဝရကောအရှင်ဒီဝါတတမြေမျိုးကြီးအကြောင်းကအတော်များများတိတ်ထားပြီးဖြစ်ပါသည်မြေဘုရားရဲ့ရောက်ပါတော်လေးဖြစ်ညီကိုယ်တော်လေးဖြစ်တဲ့ရှင်ဒီဝရကရှင်ပြေကိုရရှိပြီးတဲ့နောက်မိမိနောက်ကရှောင်းလာကြသည်အရှင်သာရိပုတ္တရာနှင့်အရှင်မဟာမောကလန်တို့ကိုဖျားရှင်ကအကတော်ဝကရှာလူတွ
ချင်းကိုမျိုးမျိုးတိုက်ခံပြုစန့်ကျင်ပဲပြုကောင်းဘုရားကိုသွေးစင်းတရားလိုချင်းညင်ညွတ်နေတဲ့တန်ဃာတော်များကွဲပြားတော့အောင်တန်ဃာသိမ့်ခွဲခြင်းစရိပိစာနန္ဒီယကံဒီအထွေကျူးလွန်မိခဲ့ပါသည်မြတ်ဗုဒ္ဓနှင့်အလံခွဲကနောက်ပါတပည့်တွေနဲ့နေပြီးမကြခင်မှာယောဂဆွဲကပ်လာခဲ့တဲ့ရှင်တဝဲရက်ကမိမိရဲ့အမားရိပေါ်နောင်နာတရားရိဖြစ်ခဲ့ပါသည်နောက်ဆုံးဘဝနီကုံမချုပ်ခင်မြတ်စွာဘုရားကိုဖူးမြော်လို့ကြောင့်တပည့်တွေကိုတိုးရှုတောင်းပန်နေအတွက်တပည့်တွေကထမ်းစဉ်နဲ့ဘုရားရှင်ရှိအောင်ဇေလုံအကြောင်းတော်ကိုပို့ဆောင်စဉ်ကျောင်းပင်နားမှာရှိတဲ့ရေကန်နာအရောက်တပည့်တွေကထမ်းစဉ်ကိုချပြီးရေကန်မက်အသွောတပည့်တွေပြန်လာကိုမဆောင်နိုင်ပဲဘုရားကျောင်းတော်ကိုမိမိကိုယ်တိုင်အပြုရုံထားလျက်ထမ်းစဉ်ပေါ်ကအစင်ပါပဲမဟာပထဝီမြေကြီးကွဲရကအရှင်လက်လက်မြေမြုပ်ခက်ခဲရခြင်းဖြစ်ပါသည်။နမလီနန္ဒကဘလူနန္ဒကဘလူကသူတော်ကောင်းတက်ကံအလွန်နေပါတဲ့ဘလူဖြစ်ပါသည်။ဒါကြောင့်သူတော်ကောင်းဤပုံမှာလေမနောကံအပြင်ဝစီကံကာယကံဤနဲ့ကုတ်တဲ့လက်ရောက်စော်ကားလိရှိပါသည်။တချို့စော်ကားမှုအပိုင်းတွေကလက်တွေ့ပိုင်းမှာအကျိုးသက်ရမှုမရှိတော့လေ။ပညာရှိသူတော်ကောင်းသီလတမာတိပညာအားကောင်းတဲ့အရိယာသူတော်ကောင်းဤကိုစော်ကားမိပါကလက်တွေ့ခရသည်ကိုနန္ဒကဘလူကသဘောပေါက်သွားခဲ့ပါသည်။တနေ့မှအရှင်သာရိပုတ္တရာမထေရမြတ်ကဂစ္ဆဂௌတာမတရားအားထုတ်နေစဉ်နန္ဒကဘလူရောက်ရှိလာပြီးတရားအားထုတ်လို့မရှာအောင်အမျိုးမျိုးနှောက်ယှက်ပါသည်။နောက်ဆုံးမထေရမြတ်ရဲ့ဥကောင်းတော်ကိုကိုတိလက်လျှောက်ရိုက်ပုတ်တည်အထိစော်ကားနှောက်ယှက်ခဲ့ပါသည်။အဲ့ဒီအခုတော့အကျိုးကြောင့်နန္ဒကဘလူကမြေကြီးကွဲရက်ကအဝိစိငေကခေါ်ဆောင်သွားခြင်းကိုခံခဲ့ရှာပါသည်။နန္ဒကဘလူကလက်တွေ့ဘဝမှာ
သူတို့ကောင်းကိုစော်ကားမိတဲ့အတွက်ကြောင့်အရှင်လက်လက်မြေမျိုးခံရပါတယ်။နမန်ကနန္နာလူလင်နန္နာလူလင်ကရဟန္တာမတိမကိုစော်ကားမိတဲ့အတွက်ကြောင့်အရှင်လက်လက်မြေမျိုးခံရသူဖြစ်ပါတယ်။သူစော်ကားခဲ့သူကဥပလဝုထေရီမဖြစ်ပါတယ်။ဥပလဝုထေရီမကတကုံးကြီးသောအရာမှာအမျက်ဆုံးအီတာတဲ့ဘွဲ့ရရဟန္တာထေရီမတူဖြစ်ပါတယ်။ထေရီမကတကုံးကြီးသည့်သားမကဥပတိတမတ်တိနဲ့လေပြည့်စုံတဲ့အတွက်ထေရီမဖြစ်တော်လေလျော်ကြောင်းရဲ့စိတ်ဝင်စားမှုကိုခံရသူလည်းဖြစ်ပါတယ်။အဲ့ဒီထက်မှနန္နာလူလင်လည်းတူအပါဝင်ပါ။တနည်းတော့နန္နာလူလင်ကလူသူကင်းစိတ်ချင်းမှထေရီမရဲ့ကျောင်းငင်ငန်းကိုရောက်ရှိလာပြီးထေရီမကိုအတ္တမပြုခြင်းပါတယ်။ရဟန္တာဖြစ်နေတဲ့ထေရီမကိုစော်ကားမိတဲ့အတွက်ကြောင့်အဲ့ဒီအာကုတ္တကံအကျိုးကြောင့်နန္နာလူလင်ကမြေကြီးကွဲရပြီးအရှင်လက်လက်မြေမျိုးချင်းကိုခံခဲ့ရပြီးတော့အဝိစိငယ်ကိုကြားရောက်သွားခဲ့လို့ပါတယ်။နာစီယာဘေကကြရဲ့ပရိသတ်များအလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်။